ဖြစ်ပါစေလို့ကဘာသူကဘာသားအပေါင်းနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားအပေါင်းတို့အားကျွန်တော်ပါစတာထုလက်နေမြို့မှနေပြီးနှုတ်ခွန်းဆက်တာပါတယ်ဒီကနေ့ချစ်စွာသောမိတ်ဆွေညီကောင်မောင်မများတို့အားကျွန်တော်ဝင်ငှတော့မဲ့ဒေသနာတော်ရဲ့ခေါင်းစဉ်ကတော့အတွင်းလူအပြင်လူဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဝင်ငှတော့မှာဖြစ်ပါတယ်ခေတ္တခဏလေးဥညွှပြီးမှဆုတောင်းပြီးမှအစပြုကြပါစို့အဖဖျားသခင်ဤချိန်နာရီဒီကိုရောယေရှုတော်တသက်ကြောင့်တာဖြစ်ပါတယ်ကိုရောတမညာတသက်ဖြစ်သောတာကျွန်တော်မျိုးသည်သန့်ရှင်းသောထာဝရဘုရား၏နှုတ်ကပတ်တော်ကိုမထိုက်မတန်ပဲဝင်ငှမှာဖြစ်ပါတယ်အဖဖျားတာကျွန်တော်မျိုးရဲ့နှုတ်ကိုသုံးတော်မူပါဝိညာဉ်တော်မီးအဖြစ်နဲ့ကျွမ်းလောင်ပေးတော်မူပါခံနေတဲ့ချစ်မိတ်ဆွေအရောက်တိုင်းတို့အပေါ်မှာလည်းပဲသန့်ရှင်းသောဝိညာဉ်တော်ဘုရားတို့တိလျက်ကောင်းချီးပေးတော်မူပါနားလည်နိုင်စွမ်းခံယူနိုင်စွမ်းဓမ္မမျက်စိဓမ္မနှလုံးတို့ကိုဖွင့်ပေးတော်မူပါအချိန်တိုင်းကိုသခင်ခရစ်တော်၏နာမတော်မြတ်ကိုသာအားကိုးและထာဝရဘုရား၏လက်တော်မှာဆုတောင်းဆက်ကပ်ပြီးမှအစပြုဝင်ပါ၏အဖမြတ်စွာသောဘုရားသခင်အာမင်ဒီကနေ့မှာကြောက်တော့2020ခုနှစ်စက်တင်ဘာလ15ရက်နေ့တိကောခန်းကြီးကအခန်းငယ်73အဖြစ်ကျွန်တော်အနေငယ်ဝင်လာတော့မှာဖြစ်ပါတယ်ခေတ္တခဏလေးကျွန်တော်တို့နှလုံးသွင်းလျက်ထုံနှုတ်ကပတ်တော်ကိုဆင်ခြင်အစပြုကြပါစို့ပြင်လူတို့ကိုဖျားသခင်စီရင်တော်မူလိမ့်မည်တို့ဖြစ်၍ထိုစိုးညစ်သောသူကိုတင်တို့အထက်မှနှင်ထုတ်ကြပါတေချာကျွန်တော်တို့ဓမ္မနှလုံးသားနဲ့ခံယူပေးပါမိတ်ဆွေတို့အမတမ်းမှအရေးကြီးလာပါတယ်ကျွန်တော်တို့ဒီနေ့အတွင်းလူအပြင်လူဆိုတာဘယ်ရာကောင်းတယ်ဘယ်ရာမကောင်းဘူးဆိုတာကိုမိတ်ဆွေတို့အကြမ်းမြင်အားဖြင့်ဝေခွဲနိုင်ကြပါတယ်ဒါကြောင့်အတွင်းလူနဲ့အပြင်လူအကြောင်းကိုဒီကနေ့ကျွန်တော်တို့အနေငယ်စဉ်းစားတဲ့အခါမှာမိမိရဲ့မိသားစုဝင်ညီအကိုမောင်ရဲ့နှမမိဘအစရှိသူတို့ဟာမိသားစုတစုရဲ့အတွင်းလူများပင်ဖြစ်ပါတယ်ဒါဟာယေဘုယျအဖြစ်ကျွန်တော်တို့လူတိုင်းသိကြပါတယ်မိသားစုဝင်များဖြစ်ကြတဲ့ခင်မွန်းတဲ့ဇနီးတဲ့သားသမီးအစရှိသူတို့ဟာလည်းမိသားစုရဲ့အတွင်းလူများပင်ဖြစ်ကြပါတယ်ဥပမာချမ်းတချမ်းဝင်းတဝင်းအိမ်တစ်လုံးထဲမှာအတူတကွစုပေါင်းနေထိုင်ပြီးတော့မိသားစုအရေးကိုအေးတူပူများနဲ့ကြိုးပမ်းလှုပ်ဆောင်ကြသူများဟာအတွင်းလူများရဲ့တာဝန်ဖြစ်ပါတယ်မိသားစုဝင်အချင်းချင်းဟာရိုင်းပင်ကူညီဖေးမှလက်တွဲကြရပါတယ်ဒါတွေဟာအတွင်းလူချစ်ချင်းရဲ့တစိတ်တဒေသတွေပဲဖြစ်ပါတယ်မိသားစုအတွင်းမှာအရေးကြီးကိစ္စတစ်စုံတစ်ခုခုပေါ်ပေါက်လာပါကလည်းသူ့တောင်းနဲ့ငါတောင်းဝင်မခွဲဘဲနဲ့အသီးသီးတို့ဟာတက်ညီလက်ညီနဲ့တဲဘိုးထမ်းရွက်ပြီးမှဝိုင်းဝန်းအဖြစ်ရှာလှုပ်ဆောင်ပေးကြရပါတယ်ထို့သောပုဂ္ဂိုလ်များဟာအတွင်းလူဖြစ်ခြင်းရဲ့သဘောတရားပဲဖြစ်ပါတယ်စီးပွားရေးလူမှုရေးပညာရေးကျန်းမာရေးသားရေးသမီးရေးစောင့်ဝင်နေရေးဒီအရာအလုံးစုံတို့ကိုမိသားစုရဲ့အတွင်းလူအချင်းချင်းတဦးနဲ့တဦးကိုပွင့်ပွင့်လင်းလင်းအသိပေးတိုင်ပင်ပြီးတော့မှကျွန်တော်တို့လှုပ်ဆောင်ကြရပါတယ်ရင်းမှုရာတွေကိုမိသားစုနဲ့မသက်ဆိုင်တဲ့ဒဇိဒါမှမဟုတ်ရန်သူတယောက်ယောက်ကိုကျွန်တော်တို့အသိခွင့်ပေးလို့မဖြစ်နိုင်ပါဘူးသိခွင့်လည်းမရှိနိုင်ပါဘူးဥပမာအဖြစ်မိသားစုရဲ့အိမ်တော့ခြံတော့မော်တော်ကားတော့ဆိုင်ကယ်မိခတက်တာဒီအရာတွေဟာဆိုလို့ရှိရင်တော့မိသားစုဝင်များဖြစ်တဲ့အတွင်းလူများသာကင်တွယ်သုံးဆွဲခွင့်ရှိပါတယ်ဒီအရာတွေနဲ့ဆက်ဆက်တဲ့တန်ဖိုးရှိအရေးကြီးစာရွက်စာတမ်းများဟာလည်းမိသားစုအတွင်းလူတွေမှအပြင်လူဖြစ်ကြတဲ့ဒဇိမ့်တရားများသိခွင့်မရဘူးကင်တွယ်ခွင့်လည်းမရှိပါဘူးဒီထဲတော့မှကျွန်တော်တို့သတိပြုရမယ့်လူတစ်မျိုးရှိပါသေးတယ်အဲ့ဒီလူကတော့ဘယ်လိုလူမျိုးလဲဆိုရင်တော့အတွင်းလူဖြစ်အောင်ဆောင်လျက်အပြင်လူဖြစ်နေတော့သူများဖြစ်ပါတယ်
မိသားစုရဲ့အတွင်းလူများသာသိခွင့်၊ကင်တွယ်ခွင့်၊သုံးစွဲခွင့်ရှိတဲ့ဥမာမော်တော်ကားနဲ့ဆက်ဆိုင်တဲ့ကားရဲ့အုံနာစာအုပ်အဲ့ဒီအမှုအရာတွေကိုအပြင်လူနဲ့ပူးပေါင်းပြီးတော့မိသားစုဝင်များမသိဖို့ရန်အတွက်တိတ်တဆိတ်ခိုးယူပေါင်စားတယ်မိမိရဲ့အိမ်ချမ်းတိုက်တောင်လယ်မြေဥယျာဉ်ရွှေငွေအရေးကြီးစာရွက်စာတမ်းများကိုလည်းတစိတ်တစေသာအပြင်ကဒစိမ့်တရံနဲ့ပူးပေါင်းပြီးမှခိုးယူရောင်းစားပေါင်နှံလှုပ်ဆောင်တဲ့ပုံကူများဟာအတွင်းလူဖြစ်အောင်ဆောင်တဲ့အပြင်လူတွေသာဖြစ်ပါတယ်လောကမှာအတွင်းလူဖြစ်အောင်ဆောင်တဲ့သူတွေဒုနဲ့ဒေးပဲဆိုတာကိုကျွန်တော်တို့ကြားသိတွေ့မြင်နေကြရပါတယ်ဒီကနေ့မှလည်းနှုတ်ကပတ်တော်ကထိုမှုရာအဖြစ်ပြတ်သားသားပဲဖော်ပြထားပါတယ်တိကောခန်းကြီး9ခန်းငယ်73ပြင်လူတို့ကိုဖျားသခင်စီရင်တော်မူပြီးစိုးညစ်သောသူတို့ကိုတင်တို့အထက်ကနေထုတ်ကြလောမှန်ပါတယ်မိတ်ဆွေကျွန်တော်တို့ရဲ့အထက်ထဲမှာကျွန်တော်တို့ရဲ့မိသားစုဝင်ထဲမှာကျွန်တော်တို့ရဲ့အဖွဲ့အစည်းထဲမှာကျွန်တော်တို့ရဲ့ရပ်ကွက်ထဲမှာဒစိမ့်တရံအပြင်လူကိုဝင်ခွင့်မပေးပါနဲ့အပြင်လူကိုဖျားသခင်ကတရားစီရင်မယ်အဲ့ဒီအပြင်လူဟာစိုးညစ်တဲ့အမှုတွေရှိတယ်လို့ဖော်ပြထားပါတယ်ကျွန်တော်တမန်ကျမ်းစာထဲမှာပြန်ပြောင်းပြီးတော့သခင်ယေရှုသက်တော်ထင်ရှားလူဘဝမှာလူစားတိခံယူခဲ့စဉ်အချိန်ခါတော့မှအခြေအနေကိုပြန်ပြီးမှလေ့လာကြည့်ရမယ်ဆိုလို့ရှိရင်တော့ယူရရှ်ကာရိုဆိုတဲ့ပုဂ္ဂိုလ်ဒီလူကိုကျွန်တော်တို့လက်ညှိုးထိုးရမှာဖြစ်ပါတယ်ယူရရှ်ကာရိုရဲ့အသက်တာသခင်ယေရှုခရစ်တော်ဘုရားနဲ့မိသားစုဝင်ဖြစ်တယ်လို့အများကမြင်နေကြပါတယ်အများကလည်းသိထားကြပါတယ်ဒါပေမဲ့အမှန်တကယ်တော့ယူရရှ်ကာရိုဟာခရစ်တော်ရဲ့မိသားစုဝင်ဖြစ်အောင်ဆောင်ထားတဲ့အပြင်လူစစ်တာဖြစ်ပါတယ်သခင်ဘုရားနဲ့အတူယူဒရှ်ကာရိုကခရီးသွားခဲ့ပါတယ်သခင်ဘုရားနဲ့အတူယူဒရှ်ကာရိုကစားတော့ခဲ့ပါတယ်သခင်ယေရှုခရစ်တော်ခိုင်းတဲ့အလုပ်ကိုလည်းသူလုပ်ဆောင်ခဲ့ပါတယ်ဒီနေရာတွေကကြည့်မယ်ဆိုလို့ရှိရင်တော့ယူဒရှ်ကာရိုကအတွင်းလူဖြစ်ဖို့အတွက်အရေးကွန်ခြုံုံတက်တာဖြစ်ပါတယ်မိသားစုဝင်ဖြစ်တယ်လို့ကျွန်တော်တို့သတ်မှတ်လို့မရပါဘူးခရစ်တော်ရဲ့မိသားစုဝင်ဖြစ်တယ်လို့သူ့ကိုကျွန်တော်တို့ဘယ်အချက်နဲ့မှကျွန်တော်တို့ထောက်ခံလို့မရပါဘူးခရစ်တော်ကိုအပြင်လူလက်ထဲကိုအောက်ကျင်းနဲ့အပြင်လူများနဲ့ပူးပေါင်းပြီးမှရောင်းစားခဲ့တဲ့ယူရရှ်ကာရိုဖြစ်ပါတယ်ဒါကြောင့်သူ့ရဲ့အတွင်းသဘောသူ့ရဲ့ခံယူချက်ကအတွင်းလူအတွက်မပါဘဲနဲ့အပြင်လူအရေးကိုပဲဂရုစိုက်နေတဲ့ပုံကိုဖြစ်ပါတယ်ဒုတိယပြီးကျွန်တော်တို့ဓမ္မရာဇဝင်ဒုတိယစာဆောင်အခန်းကြီး16အခန်းကြီး19ကိုကြည့်ပါဦးတနာစရာတိတ်ကောင်းတဲ့ဖခင်ကြီးဒါဝိဒ်ပါသူ့သွေးထဲကဖြစ်တည်လာတဲ့သူတိတ်ချစ်ပါတယ်ဆိုရဲသူ့သားအဘရှလုံဒါဟာသူ့ရဲ့အတွင်းလူဖြစ်တယ်လို့ကျွန်တော်တို့အပေါ်ယံပြင်ပအားဖြင့်ဆိုလို့ရှိရင်တော့မှန်ပါတယ်အိရှိဆန်မင်းသားလည်းဖြစ်ပါတယ်ဒါဝိဒ်ပါဇက်ဖျားမှာတဖွားဖွားနဲ့မချရလောက်အောင်အတိုင်းတိုင်းအပြည်ပြည်ကနေပြီးမှနှုတ်ဖျားမှာလည်းပဲအဘရှလုံရဲ့ခမ်းညားထဲဝါလာတဲ့ကိုလုံးကိုပေါက်အရက်အမောင်းအသားအရေးအတတ်ပညာအသိပညာစတဲ့အရာတွေဟာဒါဝိဒ်သင်ပေးခဲ့တာပါဒါဝိဒ်မွေးပေးခဲ့တာပါပဲဒါဝိဒ်သွေးနဲ့မွေးပြီးဖြစ်ပေါ်လာတဲ့ဒါဝိဒ်ရဲ့သားပါဒါပေမဲ့အဲ့ဒီသားအရင်ဖြစ်တဲ့သူကမိဘဖြစ်တဲ့ခမဲတော်ဒါဝိဒ်မင်းကြီးကိုပြန်လဲပြီးမှထီနန်းလူကိုဒဇိမ့်တရားအနေနဲ့ပူးပေါင်းခဲ့ပါတယ်တေချောင်းကြံခဲ့ပါတယ်ဒါကြောင့်ဒီမှုရာကိုကျွန်တော်ကြည့်တဲ့အခါမှာမတွေ့ရလဲဆိုလို့ရှင်တော့ဖခင်ရဲ့ယာရု
Oza Ana Osa Sizi, Pielu Piesi, the Badune, Pubong Jansi Chin, a Muji Pipa. The job Abashalonha, a twin loop Pia Sone, a Pienu Sisi Pipa. Down at Badalo General, a twin loop pitching, a Pienu pitching, General never below Patale. General below, no capato Abin, Saint Jimmy Mandalo to Yamale, so you know, Piajan coming in the Sunday. A gang is sadly sang out Jijawas. But Thomas said Lima Gia Kama at that pain is Saye, Mew the gar at twin to when and Oma, Pinya Torugo, Gendo Turudi, Mingala Shijai. At that pain is Saye, at that pain soda, Gauge Nagaye, or Ditubumabe. ပေါရောက်တဲ့အရာဖြစ်ပါတယ်။ဒါကြောင့်ကောင်းကင်နိုင်ငံပါတိတုဘုံမြို့တကားထဲမှာမြို့အတွင်းထဲမှာဝင်ရမယ့်အတွင်းလူတွေလှုပ်ဆောင်မယ့်အရာတွေရှိပါတယ်။အဲ့ဒါတွေကတော့ဘာလဲဆိုလို့ရှိရင်တော့ခရစ်တော်၌အတွင်းလူဖြစ်ခြင်းအတွက်ဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဂိုင်းကနာတွေကိုပြောင်းလိုက်ပါလို့မပြောထားပါဘူး။ဘာသာပြောင်းလိုက်ပါလို့လည်းမပြောင်းထားပါဘူး။အသက်ပင်နဲ့ဆိုင်သောယေရုရှလင်မြို့နဲ့ဆိုင်တဲ့အတွင်းလူများတဲ့။ဖျားသခင်ရဲ့ပြည့်ညတ်တော်တနည်းအားဖြင့်ဆိုလို့ရှိရင်တော့ဖျားသခင်ရဲ့တရားတော်ကိုကောင်းစွာနာခံလက်လျှောက်ကျင့်သုံးကြားရလိမ့်မယ်ဒီလိုပေါ်ပြထားပါတယ်အသက်ပင်နဲ့ဆိုင်မျိုးတကားအတွင်းသို့ဝင်အပ်သောကပြည့်ညတ်တော်တို့ကိုကျင့်တော်သူတို့သည်မင်္ဂလာရှိကြ၏အတွင်းလူဖြစ်ဖို့ရအတွက်ကဘာလို့အောင်လဲဆိုလို့ရှိရင်တော့ဖျားသခင်ရဲ့ပြည့်ညတ်တနည်းအားဖြင့်ဆိုတော့တရားတော်တခင်ယေရှုပြောပါတယ်ငါကိုချစ်လျင်ငါပြည့်ညတ်တို့ကိုစောင့်ရှောက်ကြလောကိုယ်နဲ့ဆက်ဆိုင်သောသူကိုကိုယ်နဲ့အမျှချစ်ကြလောကဲဒီနေ့ကျွန်တော်တိုက်တွန်းတာမဟုတ်ပါဘူးအတွင်းလူဆိုတာဘယ်လိုလူလဲဆိုလို့ရှင်တော့ဖျားသခင်ရဲ့ပြည့်ညတ်တော်တနည်းအားဖြင့်ပြောရင်တော့ဖျားသခင်ရဲ့တရားတော်တနည်းအားဖြင့်ပြောမယ်ဆိုရင်တော့ဖျားသခင်ပေါ်မှာအချစ်ပိုတဲ့သူဖြစ်ဖို့လိုအပ်ပါတယ်အဲ့ဒီလိုပုံကိုများပါဆိုလို့ရှိရင်တော့ကောင်းမွန်စွာနာခံကျင့်သုံးလိုက်လျှောက်ပြီးမှအကောင့်ထဲပေါ်တဲ့ပုံကိုများကိုခေါ်ပါတယ်ဒါဘုရားစကားဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ဝင်ငါနေတဲ့အခါမှာကျွန်တော်ဂိုင်းကနာရဲ့ပုံရိပ်တွေနဲ့မိတ်ဆွေတို့ဝေဖန်လိုက်ပါနဲ့မဆုံးဖြတ်လိုက်ပါနဲ့ကျွန်တော်ဘယ်ဂိုင်းကနာစီယာမှာအထောက်ပံ့လာစားကျွန်တော်ယူထားတဲ့ပုံကိုမဟုတ်ပါဘူးဘယ်ဖွဲ့စည်းဘယ်လူပုဂ္ဂိုလ်တတိပုဂ္ဂလတူတယောက်စီယာမှာလည်းပဲကျွန်တော်အလူခံမစားပါဘူးကျွန်တော်မှာ no salary ပါ no pension ပါကျွန်တော်လာစားလည်းမရှိဘူးပင်စင်လည်းမရှိဘူးကျွန်တော်ကဘာရှိလဲဆိုတော့ကျေးဇူးတော်ရှိပါတယ်ဖျားသခင်ရဲ့ကျေးဇူးနဲ့ဖျားသခင်ဂရုဏာတော်ကြွယ်ဝတဲ့အတွက်ကြောင့်မို့လို့ဒီကနေ့ကျွန်တော်တယ်လီဖုန်းလေးကိုကျွန်တော်သုံးပြီးတော့ချစ်စွာသောမိတ်ဆွေများတို့အားကျွန်တော်ဒီကနေ့သခင်ဖျားရဲ့ကောင်းမြတ်တဲ့အကြောင်းကိုဝင်ငါနေရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်စကားမဟုတ်ပါဘူးမိတ်ဆွေဟာခရစ်တော်ရဲ့အတွင်းလူဖျားရဲ့အတွင်းလူလားအပြင်လူလားဆိုတော့မိတ်ဆွေဒီကြမ်းချက်ကိုတေချာစွာဖတ်ပြီးတော့မိတ်ဆွေမြင်တတ်အောင်ကြည့်ပါမိတ်ဆွေနားလည်အောင်ဖတ်ပါလက်ခံနိုင်အောင်လည်းမိတ်ဆွေသခင်ယေရှုနေရာပေးဖို့လိုပါတယ်ကဲနောက်ထပ်ဗျာဒိတ်20-25မှာကြည့်ရအောင်အပြင်လူပြင်မဲ့ကခွေးဖြစ်တော်သူပြူစားတတ်တော်သူမတရားသောမေထုံ၌မိဝဲတော်သူလူအသက်ကိုတတ်တော်သူရုပ်ထုကိုကိုးကွယ်တော်သူသစ္စာပြတ်ခြင်းကိုနှစ်သက်တော်သူကထာအပြင်လူတွေဖြစ်တယ်တဲ့တမန်ကျမ်းစာကနောက်ဆုံးသောကျမ်းဖြစ်ပါတယ်အဲ့ဒီ22ရဲ့ဟိုဘက်ဆိုရင်တော့66ကျမ်းပြီးသွားပြီဖြစ်ပါတယ်ကဲနောက်ဆုံးပိတ်
ကျွန်တော်တို့ကိုအိတ်နဲ့လွယ်ခိုင်းပါတယ်နောက်ဆုံးပိတ်မှာလည်းပဲလူနှမျိုးနှစ်တန်းစားကိုခွဲခြားပြီးမှတမန်ကျမ်းစာကကျွန်တော်တို့ကိုဖော်ပြပေးထားတာတွေ့ရပါတယ်အတွင်းလူနဲ့အပြင်လူကဲခွေးဖြစ်တော်သူဆိုတာဘယ်လိုလူလဲအပြင်မှာခွေးဖြစ်တော်သူတဲ့ခွေးဖြစ်တော်သူရဲ့အကြောင်းကိုနည်းနည်းလေ့လာကြည့်ကြပါစို့တုတ်တန်ချမ်းခန်းကြီး26ခန်းငယ်17ခွေးသည်မိမိအံဘက်ကိုပြန်၍စားတတ်တဲ့ကဲ့သို့မိုက်တော်သူသည်မိုက်တော်အကျင့်ကိုပြန်၍ကျင့်တတ်၏ဘာပါလဲမိတ်ဆွေခွေးဖြစ်တော်သူဟာယုံဖို့တော်တော်ကောင်းပါတယ်ခွေးဟာသူ့ရဲ့အံဘက်ကိုပြန်ပြီးမှစားတယ်နော်သူအံထားတဲ့အံဘက်ကိုသူပြန်စားတယ်အဲ့ဒါခွေးဖြစ်တော်သူတဲ့အတိတ်ပဲကတော့ဆေးဖြတ်ပြီးတဲ့လူကဆေးပြန်သုံးတယ်အရက်ဖြတ်ပြီးတဲ့လူကကျွန်တော်နောင်တရပြီဆိုပြီးမှရေနစ်ချင်းခံတယ်ပြန်တော့တယ်အိမ်တော်ရင်ဖောက်ပြန်တတ်တဲ့သူကကျွန်တော်အမားတွေပဲကျွန်တော်နောင်တရပါတယ်အတင်းတော်ကကျွန်တော်ကိုအရှင်ယူထားတာကိုလည်းပဲကျွန်တော်ခံပြီးပါပြီတဲ့ရေနစ်ချင်းမင်္ဂလာပြန်ယူတယ်ပြီးတော့လည်းသူဘာပြန်လို့လဲခြံကုန်ဘူးတဲ့နော်ခဏခဏခြံပြန်ကုန်ပါတယ်ပရုဒ္ဒဝါစာယုတ်ရေးကျမ်းမ်းစွာဆဲဆိုတတ်တဲ့သူအတင်းပြင်းပြောတတ်တဲ့သူအဲ့ဒီပုံပုံများလည်းပဲအသက်တာပြောင်းလဲပြီဆိုပြီးမှပြောင်းလဲတဲ့လူတွေရှေ့ထွက်ပါကောင်းကြီးပေးမယ်ဆိုတော့ရှေ့ထွက်တယ်မထူးမခြားပါပဲအဲ့ဒီကောင်းကြီးခံပြီးတော့တပတ်တော်မခံပြန်ပြီးတော့အံဘက်ကိုပြန်စားတဲ့ပုံပုံများပြောတာဖြစ်ပါတယ်နော်အပြစ်တရားနဲ့အစောမတတ်ပဲနဲ့အပြစ်တရားနဲ့တန်လျာလဲနေတဲ့ပုံပုံများကိုခွေးဖြစ်တော်သူလို့တမန်ကျမ်းစာကဖော်ပြထားပါတယ်အဲ့ဒီလူကအပြစ်လူဖြစ်ပါတယ်ဒုတိယပြုစားတတ်တော်သူပြုစားတယ်ဆိုတာကပြင်စလက်ပညာရည်တွေနဲ့မဟုတ်ပါဘူးသူတစ်ပါးပေါ်မှာလှည့်စားဖြားယောင်းပြီးမှအသက်ရှင်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ယုံတော့အောင်ပြောပြီးမှပတ်စံတွေချီးသွားတယ်ယုံတော့အောင်ပြောပြီးမှတန်ဖိုးရှိတဲ့အရာတွေကိုယူသွားတယ်ယုံတော့အောင်ပြောပြီးတော့မှမိသားစုကိုဖြိုခွဲတယ်ဒီလိုလှည့်စားတတ်တဲ့ပုဂ္ဂိုလ်မျိုးပြောခြင်းဖြစ်ပါတယ်မတရားသောမေထုံဆိုတော့ကြတော့ပါလဲဆိုတော့လောကီအမှုအရေးအရာတွေနဲ့အချိန်ဖြုံးပြီးနေတာအချိန်ကိုကုန်လွန်စေတာမေထုံမှုကျွန်တော်တို့ကိုယ့်ရဲ့ဘဝမှာအစာကျူးတာလဲမေထုံပဲအိတ်ကျူးတာလဲမေထုံပဲကာမပျော်ပါတာလဲတစ်ခုတည်းကပြောနေခြင်းမဟုတ်ပါဘူးအတောက်ကျူးတယ်အစာကျူးတယ်အပျော်ကျူးတယ်နော်ဒီຢာတွေကမေထုံပဲဖြစ်ပါတယ်လူအသက်ကိုတတ်တော်သူဆိုတာကြတော့လူတစ်ယောက်ကိုဓာတ်နဲ့တော့ထုံးမှဒုံနဲ့ရိုက်မှတဏှာနဲ့ပြစ်မှဒါကိုပြောနေတာလည်းမကောက်ပါဘူးသခင်ယေရှုပြောထားတာကတော့သူတစ်ပါးကိုထိခိုက်နစ်နာစေအောင်အကျိုးပြည့်စေအောင်သူတစ်ပါးကိုရန်ညှိုးထားတဲ့ပုဂ္ဂိုလ်အထောက်မတန်အမျက်ဒေါသထွက်တတ်တဲ့ပုဂ္ဂိုလ်ရုပ်ရည်ကြမ်းတမ်းဆဲဆိုတတ်တဲ့ပုဂ္ဂိုလ်ဒီလိုလူမျိုးကိုပြောထားတာဖြစ်ပါတယ်ဒါအပြင်လူဖြစ်တယ်ရုပ်ထုကိုးကွယ်တော်သူတဲ့ရုပ်ထုကိုးကွယ်တဲ့ဆိုကျွန်တော်တို့အခုမြင်နေရတဲ့လောကမှာမြင်နေရတဲ့အယုတ်တွေကိုပြောနေတာမဟုတ်ပါဘူးဖယားတရားထက်လောကရဲ့ရုပ်ဝတ္ထုတွေကိုဖယားတရားထက်အချိန်ပေးပြီးမှဥမာအားဖြင့်ကား crazy ဖြစ်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တော့အင်တာနက်ကလည်းကားအကြောင်းပဲကြည့်တယ်ကိုယ်စီမှာရှိနေတဲ့ကားကိုလည်းတစ်ချိန်လုံးပတ်တိုက်ချုပ်ပြီးတော့ကားကိုအလှဆင်နေတယ်နော်ဟိုတော့ကဆိုတော့မြင်းပေါ့ဗျာမြင်း crazy ဖြစ်တဲ့လူကမြင်းမှမြင်းနော်ချက် crazy ဖြစ်တဲ့လူကချက်မှချက်ဟာလားတိုက်ချက်ဖာဆိုပဲမြို့ဘယ်ရွာမှာဘယ်နေရာမှာရှိတယ်ဆိုလို့ရှိရင်ဘယ်မှကပြီးသွားတာပဲဒါသူ့ရဲ့ဖယားကားလည်းဖြစ်နိုင်တယ်မြင်းလည်းဖြစ်နိုင်တယ်ချက်လည်းဖြစ်နိုင်တယ်အခုခေတ်မှာနောက်တစ်မျိုးလာတာဖုန်းကွန်ပျူတာဒီအရာတွေကလည်းဘာလို့လဲဆိုတော့လူကိုကိုးကွယ်စေတဲ့အရာတွေဖြစ်တယ်နှုတ်ကပတ်တော်နဲ့တနာရီတော့အချိန်မပေးနိုင်တဲ့တော့ဖုန်းနဲ့ကြတော့ပါလေနိုင်ပေါင်းများစွာအချိန်ပေးတယ်ကွန်ပျူတာရှင်းတော့မထားဘူးစာအုပ်နဲ့စာမဖတ်တော့ဘူးကွန်ပျူတာတွေကစာတွေဖတ်တယ်တဲ့တဟီဟီတဟာဟာပဲနော်
we jay Nepatalo a chain come. The name stock share Zigaga, Bechi Nishile, Dollar Ziga below Pole, Shui Ziga or below Pili, Sunday we jay Shui love with the Zari, Jock on Jom Yadine, go ya go, a chain gong candy, a Muyan Pibane. I rather you two go where they are. I you were to the Pibane. They come at any young two they would target any young two they would target Pit and Messi. Messi, they chip out as we're dying. They love as we're Messi as Zinka A. Eddie young two, Eddie chop the out Messi target. Messi, they chip out, they come out as we're Lavon Nikaji. Eddie young two, Tan young two, Tan two look at the Taneji. Tampaya, Eddie Yajo Messi target Pit. Nipping Yanni net to turn out a dignity phony, a mio Fashinia, a mio body. Eddie Yado, eat it away. Cannot take on our vessel of Bugumia. Just how little let him cannot take on our move. Phony will take Kaino Kona. Computerless with a ball in our way. So did it. The Yadiha, the Nitalan option, Payate Uza baby ma. Sassan Candia and all, Eddie Yadia, Messi and Piapilla. The choice solution, Baloja resolution. Gigi Nenge, Jue, Goya a day, Goya a low guy, Goa Bale, Soda Roma, Piamachina, the Chotomasiana, Jim Sonny Java. The choice about the Gogo, Amiera, Ponchine, body a Democam. Body fit people loaded. They large enough. Who's our baby boy? A man again, a pin lugo, Moma, a twin lugo. General Piensen would ye buy. A Bagia to 20 Kaya to Tony, Ponging up a Laushi Navy. Solution secretary. A twin lugo, Jiva. A twin block the sea there. A twin we are a year to make use of Guru. A pian lawyer a year or dignity general, a Miazuga, Uzabi shit and Tinigana, Priamone. Tadiha, you would to go where to be pide, look the margins are for that hamane. Now so chilling, this side pitching a move built or to read. Dignity Chileba, a no yema, this summer she went a no wedding. Dignity Chileba, the Miza Marine, Pialage. Yizari Bubuhan so get at the China, now Doma Jangedi. Yiza Nayalombo, the Chuaro, Yiza Sayadoma Nation anyway. The Yopia Dorichin, now tap, no, 1 go 9 cam pillar. Allah, 1 go 2 cam, 3 way 4 ready. Daria Nedori, Kimamigo, no. Amiaji, Jignet, the Miza, a piano, make a let the Samshi, Yojali let the Samshi, Ninetta Doro by Yejile. So they ain't no let 22 wear. Nilo Yojanu, Nilo Mima, Luna Guevale by Yele Sulima. Tata Yabe, but what could 2,000 ain't no Yemale. The Limbi, the Meabi, the Mea, Piongo and Dread. Masha Jodo Red. Pogodi. This subject is Pogodi, Mialame. Nangaye, Siwaye, Lumuye, Chilabo, Nangaye, Malave, Go Nangaye, upon this about the Louis. A Miai Pilla. Go Nangaye, a 2-year-old. The child died about Tarisima, died about Nanga, a year ago. Put and Yale, Nangaye, Losade Pogomia Shiba. Deep in Macau. Go party was this Ashia Mesa, go party anima quarter, a chap party near Buba, now tap party to Kuta. The Jome solution or kick a large you this subject ought to be Miala. See why you let the Samashido. But now Yini Mare, but now Chibare Sule. See why poor Sonijade, Longashinia, the Une, the Uboma. Talu maintenance, this subject like Java. Lumu Ibomale.
သစ္စာမရှိကြတာဒီထဲမှာမှပို့ဆိုတာကဖျားအပေါ်မှာလည်းသစ္စာပြည့်နေကြပြီဆိုတော့ကျွန်တော်တွေ့ရပါတယ်ဒီနေ့ကျွန်တော်တို့ကြည့်လိုက်ပြီဆိုလို့ရှိရင်ခရိယန်လောကမှာစနေနေ့မှာဘုရားကျောင်းတက်တဲ့ပုဂ္ဂိုလ်များတနင်္ဂနွေနေ့မှာဘုရားကျောင်းတက်တဲ့ပုဂ္ဂိုလ်များဆိုပြီးတော့နှစ်ဖွဲ့ပဲရှိပါတယ်ဘယ်အဖွဲ့ကိုပဲကြည့်လိုက်သစ္စာပြည့်နေကြပါပြီစနေနေ့လည်းဘုရားကျောင်းမတက်ဘူးဗျတနင်္ဂနွေနေ့လည်းမတက်ဘူးဗျစနေမတက်တော့တနင်္ဂနွေနေ့တက်တယ်ဆိုလည်းတော်သေးတနင်္ဂနွေမတက်တော့စနေတက်တယ်ဆိုလည်းတော်သေးစနေလည်းမတက်တနင်္ဂနွေလည်းမတက်ဘယ်မှာတွားတက်နေလဲဆိုတော့ night club တွေတက်နေတယ်ဘယ်မှာတွားနေလဲဆိုတော့ဘားဆိုင်တွေမှာတက်နေကြတယ်ဖျားသခင်ပေါ်မှာသစ္စာပြတ်လာကြပါတယ်ဘယ်မှာတွားနေကြတယ်လို့စီးပွားရေးဆိုတဲ့အဝင်းဝိုင်းထဲမှာနိုင်ငံရေးဆိုတဲ့အဝင်းဝိုင်းအစည်းအဝေးထဲမှာတွားထိုင်နေကြတယ်ဒီပြင်မကဘူးဂိုင်းကနာအသီးသီးမှာဆေဘိုးတဖို့ဆိုတာရှိပါတယ်ဆေဘိုးတဖို့ဟာလူနဲ့မဆိုင်ဘူးဖျားနဲ့ဆိုင်တဲ့အမှုရာဖြစ်တယ်ဖျားအမှုတော်မြတ်ကိုထမ်းဆောင်ဖို့ရအတွက်ကိုရက်တည်နေတဲ့အဖွဲအစည်းထဲမှာဖျားရဲ့မျက်နှာတော်ကိုကြည့်ပြီးတော့ဖျားရဲ့အမှုတော်မြတ်မှာငါတို့ချွေးတစ်စက်လောက်နဲ့ပါဝင်မယ်ဆိုတဲ့ပုံပုံများဆေဘိုးတဖို့အားဖြင့်လည်းပဲသစ္စာပြတ်လာကြပါတယ်ခရစ်စမတ်နဲ့အီစတာဆန်ဒေးလောက်မှာပဲဖျားเจ้าကိုမျက်နှာလေးလာပြကြပါတော့တယ်ဒါတွေဟာလည်းဘာဖြစ်လဲဆိုလို့ရှိရင်တော့တမန်ကျမ်းစာအရပြောရင်တော့သစ္စာပြည့်ုံတာမကပဲအပြင်းလူဖြစ်နေလို့ပဲဖြစ်ပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်ပေါ်ပြလိုတာကမိတ်ဆွေကျွန်တော်ဟာအတွင်းလူစစ်ဖြစ်ရလားဒါမှမဟုတ်အတွင်းလူဖြစ်အောင်ဆောင်ပြီးတော့အပြင်လူနဲ့ပေါင်းနေတာလားဒါမှမဟုတ်ကျွန်တော်ဟာအပြင်လူစစ်စစ်ကြီးဖြစ်နေတာလားဆိုတော့ဒီကနေ့စမ်းစစ်စေချင်ပါတယ်ဒါကြောင့်အတွင်းလူဖြစ်ဖို့ဆိုရင်တော့ကျွန်တော်တို့မလောက်နိုင်စရာအကြောင်းမရှိပါဘူးခက်ခဲရင်းကြီးကျွန်တော်တို့တခင်ပြရမှာခိုင်းထားပါဘူးဗျာဒိတ်24ကိုပြန်ဖတ်ပါမယ်အသက်ပင်နဲ့ဆိုင်၍မျိုးတကာအတွင်းသို့ဝင်အံ့သောငါပြည့်မြတ်တော်တို့ကိုကျင့်တော်သူတို့သည်မင်္ဂလာရှိကြ၏အသက်ပင်နဲ့ဆိုင်ပြီးတော့အသက်ပင်ရဲ့အသီးကိုစားဖို့အသက်ရည်ကိုတောက်ဖို့ဆိုရင်တော့အတွင်းလူဖြစ်ရပါလိမ့်မယ်အတွင်းလူဖြစ်ဖို့ရန်ဆိုတာကတော့ဖျားသခင်ရဲ့ပြည့်မြတ်တော်သို့မဟုတ်ဖျားသခင်တရားတော်ကိုကျင့်ဆောင်တော်သူတို့သည်မင်္ဂလာရှိပါလိမ့်မယ်လို့ဖော်ပြထားတာကိုတွေ့ရပါတယ်နောက်ဆုံးတစ်ပိုင်းအနေနဲ့တစ်ကော53အရပြည်လူတို့ကိုဘုရားသခင်စီရင်တော်မူမည်၎င်းစိုးညစ်တဲ့သူတို့ကိုသင်တို့အထက်ကနှင်ထုတ်ကြပါတမန်ကျမ်းစာကပြတ်ပြတ်သားသားဖော်ပြထားပါတယ်ဒါကြောင့်ကျွန်တော်တို့အတွင်းထဲမှာဘယ်လိုလူလဲဆိုတာကိုကျွန်တော်တို့အသက်တာကိုကျွန်တော်တို့ဒီနေ့ထိုတမန်ကျမ်းစာအပြင်ချိန်ထိုးပြီးမှစမ်းစစ်ဆင်ခြင်လျက်ကျွန်တော်ကျမတို့ဒီသခင်ဖျား၏အတွင်းလူများဖြစ်လျက်သခင်ဖျားပြင်ဆင်တော်မူသောအသက်ပင်အသီးကိုစားလျက်အသက်ရည်ကိုတောက်ပြီးတော့ရွှေမြို့တော်မှာသေခြင်းနာခြင်းအိုခြင်းကင်းလျက်ထာဝရအသက်နှင့်ကဘာအဆက်ဆက်ထာဝရဘုရားကိုချီးမွမ်းဝတ်ပြုကိုးကွယ်နိုင်သောသူများဖြစ်ကြပါစေလို့နှုတ်ကပတ်တော်အားဖြင့်အနေငယ်ဝင်ငါလိုပါတယ်ချစ်စွာသောတရားနာပရိသတ်မိတ်ဆွေအရောက်တိုင်းတို့အပေါ်မှာဖဖျားသခင်ထံမှာကြွယ်ဝစွာသောကောင်းကြီးမင်္ဂလာဖျားဖျားတောင်းလောင်းကြီးချပေးပါစေခိတ္တခဏဥညွတ်လျက်ဆုတောင်းကြပါစို့အဖမြတ်စွာသောဘုရားသခင်ဒီကနေ့ဝင်ငါခဲ့သောထိုဒေသနာတော်သည်လူညံတက်တဲ့အားဖြင့်တာကျွန်တော်မျိုးသည်စီစဉ်လျက်တိုက်တွန်းဝင်ငါခြင်းမဟုတ်ပါဘုရားသခင်ထံမှဆုတောင်းလျက်ဘုရားသခင်ပေးတော်မူသောအလင်းအားဖြင့်သာဝင်ငါပါ၏ဖဖျားသူများရဲ့ကိုရောမျက်စိထဲမှာရှိသောညောင်ငယ်ကိုဖော်ပြနေခြင်းမဟုတ်ပါကိုယ်ထဲမှာရှိနေသောကိုရောညောင်ကိုလည်းဖော်ထုတ်ဖို့ရန်အတွက်အရေးကြီးကြောင်းကိုဒီကနေ့နှုတ်ကပတ်တော်အားဖြင့်ဖော်ပြပါ၏တို့ဖြစ်ပါသောကြောင့်ဖဖျားမုန်းခြင်းကိုမလို့ချစ်ချင်းမေတ္တာအားဖြင့်ဤဒေသနာအပေါ်မှာကောင်းစွာနားလည်နိုင်ရပါမည်ကြောင်းခံယူခဲ့သောချစ်မိတ်ဆွေအရောက်တိုင်းတို့အပေါ်မှာအဖဖျားကောင်းချီးပေးတော်မူပါအထူးသဖြင့်ကိုရောကဘာသူကဘာသားများနဲ့တော့မြန်မာနိုင်ငံသူနိုင်ငံသားတို့အတွက်မေတ္တာပို့လျက်ထာဝရဘုရားထံမှာမိမိရဲ့အသက်ဝိညာဉ်ကိုတိုင်တယ်လျက်ဆက်ကပ်ပါတယ်အဖဖျားဒီနေ့ကဘာကြီးကိုခေါင်းပြအောင်အိမ်မရတော့အောင်အဖဖျားနှိပ်စက်လျက်၆လနေသော COVID-19 ဆိုတဲ့ကာလနာဘေးဤဝိညာဉ်ဆိုးနတ်ဆိုးမှောင်မိုက်တကူနဲ့တော့ယောဂါဆိုးတို့ကို
ယခုဤနေရာကနေပြီးမှယေရှုခရစ်တော်၏နာမအဖြစ်နင်ထုတ်ပါ၏ကဘာပေါ်မှာအပိပိုင်ယခုပင်ရက်စဲပေးတော်မူပါယခုပင်ကိုတော့နှိမ့်ဆက်နေတဲ့အဲ့ဒီဝိညာဉ်ဆိုးကိုပင်လယ်ထဲသို့ချတော်မူပါကိုတော့မိထဲမှာကျွမ်းလောင်ဖြစ်စီပေးတော်မူပါကိုတော့မြမပြည်ကြီးကိုအေးချမ်းခွင့်ပေးပါရခိုင်ပြည်ပြန်လည်သက်သာလာလို့ကျေးဇူးတင်တယ်ရန်ကုန်မြို့ကြီးကိုပြန်လည်၍ကိုတော့ကျမ်းမှာသက်သာရတဲ့အခွင့်ပေးပါမြမပြည်သူပြည်သားအပေါင်းစိတ်ချမ်းသာရတဲ့အခွင့်ပေးပါကိုကျမ်းမာရတဲ့အခွင့်ပေးပါစေယုံစေကန်းဒီပေါ်မှာကိုတော့အသက်လူနေရတဲ့ဝေနာရှင်များတို့ကိုလည်းတနာတော်မူပါယနေ့ပင်လေကိုတော့အသက်လူနေရတဲ့ကဘာအတိအသီးမှာရှိကြကုန်သောဝေနာရှင်အရောက်တိုင်းတို့ကိုကျမ်းမှာသက်သာစေတော်မူပါအသက်ရှည်စေတော်မူပါသခင်ယေရှုခရစ်တော်၏နာမကိုအားကိုးလေထာဝရဘုရားထံ၌ယိုသေးလေးမြတ်စွာဖြင့်မေတ္တာပို့လေကောင်းကြီးတောင်းခံမှုမှာဖဖျားသခင်အာမင်